Shin. Tomorrow, Myanmar TV channel, Ligani, Piane to the right body Shin. Tomorrow, channel, Lia, so in, said Yuya Dreamia, Nubina Shin, we, Dreamia, go, Tin Sapini, channel, Lip, Shibari Shin. Tomorrow, channel, Lego, Sakura Mnea, Tabu, so in, Sakura Nepi, Apeke Jabano, Pinaga, Kalong Lego, TV Jabashin, Jedu Timari Shin. အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ဖွင့်ထွားလုံလာတော့တမရဲ့တင်မလေးကိုအတကုံလုတ်ခါရမ်းပြီးခါဟော့ဟော့လေးထုံပြနေတဲ့ခင်လွန်းရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ချစ်ပရိသတ်ကြီးတို့အေးတမီလေးမူဖပီးတိုင်အောင်မိုက်စာခဏကိုလာနေတယ်အမြဲလာနေတာကတော့ခင်လွန်းပဲဖြစ်ပါတယ်နော်လေ့ကျင့်ခန်းပုံမှန်လုပ်နေကြကြခုလို
ကျွန်တော်တင်ပေးလေးရှိတာပေါ့เนาะပရိသတ်တွေကလည်းသူတို့ဗီဒီယိုလေးကိုကြည့်ပြီးချက်နေရတာပါเนาะတစ်ခါတလေတယောက်တည်းဆိုရဲတော်တော်လေးတွေစီဖြူနဲ့တူတူဆော့လာတယ်တော်တော်လေးတွေကိုတင်ပေးလေးရှိပါတယ်အခုမှတော့တယောက်တည်းခက်မမှန်လေးဆော့ကစားထားတာပါအိမ်အောင်ချက်ပြီးကြတော့ချက်ဖို့ကောင်းနေတဲ့ခင်းလွှဲရဲ့ဗီဒီယိုလေးကိုလည်းကြည့်ပြီးချက်ပေးကြပါအောင်เนาะချက်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်